ကဝိုင်းဖျားလည်းမြမပလာဇာရှိဘက်ချမ်းအင်းရကန်အတွင်ကိုအမျိုးသားတအူးခုံချတိစုံမှုတစ်ခုဇွန်လ12ရက်နေ့ညနေ4နာရီကျော်အချိန်ကဖြစ်ပွားခဲ့တယ်လို့သိရပါဗယ်အဲ့ဒီဖြစ်စဉ်မှာဇွန်လ12ရက်နေ့ညနေ4နာရီကျော်အချိန်ကလူတအူးမြမပလာဇာရှိမှာရှိတဲ့အင်းရကန်အတွင်ခုံချသွားတယ်လို့သိရတဲ့အတွက်တောင်ဝင်မြို့နယ်နဲ့စမ်းကြောင်းမြို့နယ်မိသက်စခန်းတို့ကရှာဖွေကယ်ဆယ်ရေးရင်တွေနဲ့တွားရောက်ခဲ့တယ်လို့သိရပါဗယ်ညနေ9နာရီနဲ့58မိနစ်အချိန်မှာတော့ခုံချသွားတဲ့အမျိုးသားရဲ့ရုပ်အလောင်းကိုဆေးယူနိုင်ခဲ့တယ်လို့မြန်မာနိုင်ငံမိသက်ဦးစီးဌာနကနေသိရပါဗယ်သေဆုံးသူအမျိုးသားဟာအသက်25နှစ်ဝန်းကျင်ခန့်ရှိရလို့သိရပြီးလက်ရှိမှာတော့ယင်းနှစ်သေဆုံးသူအမျိုးသားရဲ့နေရက်ကိုစုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်လို့မျက်မြင်တွေ့ရှိသူအမျိုးသားတဦးကအခုလိုပြောပါတယ်။ဘယ်လိုလဲရေပိုင်းနှစ်ဆေးတာကိုခြေဆေးတာကိုရှိတယ်။အဲ့လားလောက်တဲ့အောင်မျိုးတော့ခဏကြည့်နေလဲ။သူအဲ့လိုမဟုတ်ဘူး။ဒါတိုင်းစင်းချောင်းသွားတာ။ဟုတ်မလားတော့။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဗဟန်းမျိုးမရဲစခန်းကတိမ်မှုတေကင်းဖွင့်လှစ်ပြီးဆောင်ရွက်လျက်ရှိရလို့သိရပါတယ်။